ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ2100ကျပ်ပြပရောင်လှူသားလာစာနှုန်း3500ကျပ်ပြင်ပပေါက်စေ4050ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ1588.3ကျပ်ပြပရောင်လှူသားလာစာနှုန်း2589ကျပ်ပြင်ပပေါက်စေ2960ကျပ်ဥရောပဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ2296.8ကျပ်ပြပရောင်လှူသားလာစာနှုန်း3982ကျပ်ပြင်ပပေါက်စေ4469ကျပ်ထိုင်းတဘက်ကိုစစ်ကောင်စီတက်မှတ်စေ59.89ကျပ်ပြပရောင်လှူသားလာစာနှုန်း68.3ကျပ်ပြင်ပပေါက်စေ111.83ကျပ်မလေးရှားဒရင်ကကိုစစ်ကောင်စီတက်မှတ်စေ448.14ကျပ်ပြင်ပပေါက်စေ860ကျပ်ပေါက်စေရှိပါတယ်ဖော်ပြပါငွေလဲလဲနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်ရင်းရွှေစည်းနှုံတွေကတော့အခောက်ရွှေစည်းတစ်ချပ်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စေ39,9900ကျပ်ပြင်ပပေါက်စေ30,800ကျပ်15ပိတ်ရီတစ်ချပ်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စေ39,4625ကျပ်ပြင်ပပေါက်စေ48,800ကျပ်ပေါက်စေရှိပါတယ်ဖော်ပြပါရွှေစည်းနှုံတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်စစ်တုံးစီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2345ကျပ်ပရီမီယံဒီဇယ်တလီတာကို2395ကျပ်အောက်တိန်92တလီတာကို2625ကျပ်အောက်တိန်95တလီတာကို2850ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါစစ်တုံးစီဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအုံးစီစီနှုံးတွေကတော့စားအုံးစီတပိတ်တာကိုစစ်ကောင်စီတက်မှတ်စေ9,340ကျပ်ပြင်ပပေါက်စေးမှာတော့တပိတ်တာကို12,000ကျပ်ပေါက်စေးရှိပါတယ်အခုဖော်ပြပါစီနှုံးတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်